ရန်ကုန်ပြည်ပစာလေးစိတ်မှာတဏ္ဍသမားတဦးရဲ့ပြက်ခတ်မှုကြောင့်အန်အယ်ဒီဥပဒေအကျံပေးရှင်နေဦးကိုအနေနဲ့လေးစိတ်အငားရင်မှာကိုနေဝင်းတို့တည်ဆုံခဲ့တာဆိုရင်ဇန်နဝါရီ29ရက်မှာနှစ်နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။လာတူပဲအမှုရဲ့စစ်ဆေးချိန်ကာလဟာလည်းနှစ်နှစ်တန်ကြာမြင့်ခဲ့ပြီဖြစ်သလိုတရားရုံးရဲ့အပိဓာအမိန့်ချမဲ့ရက်ကလည်းတပြေးပြေးနှီးကလာခဲ့ပြီဖြစ်
ဖေဗရီလ၁ရက်နေ့မှာပြေးကြမယ်အဲ့လိုပြီးပြီးတော့အမိန့်တို့မြည်ဒီမှာတမျိုးကြအဖြစ်ရတော့စလီးရဲ့လောက်ခွာတယ်ဆိုတော့ဖေဗရီလ၁၅နေ့ဟာအပိဒအမိန့်ချမယ်နေ့လို့ယူဆရတယ်ပေါ့ဒါပေမဲ့လို့ဒီတယ်လဲစောကျင်စောမယ်ဒီလောက်ကြံတပ်ဖြတ်မှုမှာအဓိကကျူးလွန်သူတဏ္ဍာသမားကြီးလင်းကိုတော့၄၀အနီးမှာပဲရဲတပ်ဖွဲ့နဲ့ပြည်သူတွေကပူးပေါင်းဖမ်းဆီးခဲ့တာဖြစ်ပါတယ် ဒီလင်းဆိုတဲ့လူရဲ့လုပ်တဲ့ပုံစံတစ်ခုကျွန်တော်နေနေအမေးစင်တစ်ခုရှိမှာသူကလမ်းပြပြီးတော့အဖက်ကနေလာတယ်လာပန်းနဲ့ဆိုပြီးတော့သူကအဲ့လိုတစ်ထက်ကောဒီဘက်ကမဂဇင်းကိုဟောင်းဆိုကိုင်းတော့လက်မြောက်ပါတယ်အဲ့ချိန်မှာသူကအဲ့နှစ်ခုစလုံးသူ့ရှေ့အောက်ကိုချလိုက်တယ် ချလိုက်ပြီမဲ့ဟိုစွတ်တော်တွေပေါ့အချိန်မြောက်ပြီးပြစ်လို့ရတယ်လေအနေကြဆိုတော့တောင်တောင်လည်းဟိုကပ်ဘူးပေါ့နော်အဲ့အချိန်မှာပဲဟိုကနေဟိုမြူတရားနေပြီးတော့အဲ့ပြူပေါက်ဒစီရနေပြီးတော့သူကဟိုဝင်းလာတယ်အဲ့ပါစင်ရလို့ရညာနေသူကညာဘက်ကိုကပ်အောင်လာတယ်သူကနှမ်းတားလိုက်နှမ်းတားတော့ဟိုကရက်ပြီးတော့အဲ့ချိန်မှာသူကစောစောချထားတဲ့တနက်တွေကိုကောက်ကင်ပြီးတော့အိုက်ကားပေါ်ပြေးတယ်လေ အဲ့ဒီအချိန်မှာပဲအဲ့စောစောကျွန်တော်ပထမဆုံးတွေ့ခဲ့တဲ့နှစ်ပွင့်နဲ့ရဲရာရှိရတယ်ပြီးတော့ဝင်ဖက်လာခြေကောင်းကောင်းမှန်ချလာတာပေါ့အဲ့တင်းဝင်ပြီးတော့တနက်ကိုလူပြီးတော့အားနားလိုက်ဒီမှုမှာတနက်သမားကြီးလင်းကိုရာဇသက်ကြီးပုံမှ300နှစ်တက်ခမြန်ဆောင်30လေး300နှစ်နှစ်19 59နဲ့ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကဆွဲချက်တင်ထားတာဖြစ်ပါတယ် အခြားသံနေရာရှိသူတွေဖြစ်တဲ့အောင်ဝင်းစော်ကိုရာဇသက်ကြီးပုံမှ300နှစ်တက်ခမြန်ဆောင်30လေးဇေယျဖြိုးကိုရာဇသက်ကြီးပုံမှ300နှစ်တက်ခမြန်ဆောင်100ကိုအောင်ဝင်းထုံကိုရာဇသက်ကြီးပုံမှ1တင်းနှစ်တို့နဲ့ဆွဲချက်တင်ထားတာဖြစ်ပါတယ်နှစ်နှစ်တာကာလအတွင်းရုံချင်းပေါင်း100ကျော်ဆစ်ဆီးခဲ့တဲ့အတွက်အချိန်ကြာမြင့်တယ်လို့ပြည်သူတွေအကြားဝေဖန်နေတဲ့အမှုလည်းဖြစ်ပါတယ်ကျွန်တော်တို့နေ
စီကတော့သူတို့လည်းဒီဆုံးရှုံးသွားတဲ့အနေအထားနဲ့ပတ်သက်ပြီးတော့သူတို့ကြက်ခံနေကြတယ်ဒါတော့ဒါကျွန်တော်တို့ရဲ့စိတ်ထားပါအခုကတခါမှဟိုရင်မဆိုင်ဘူးတဲ့ဟိုအနေအထားမျိုးပေါ့နော်ရက်တည်းကလည်းအရင်အကြာကြီးမှာအခုဆိုနှစ်နှစ်ပေါ့နော်ကျွန်တော်တခါမှမကြာဘူးကျွန်တော်အခုဆိုရင်ရုံးချင်းနှစ်ခါသွားပြီပါအမှုအခြေအနေအရတရားလုံနဲ့တရားခံပြတသက်စုစုပေါင်းတရားကြောကိုစစ်ဆေးခဲ့တာဖြစ်လို့တရားရုံးလှုပ်ထုံးလှုံနှီးအရတော့ကြံ့ကြာခဲ့တာမရှိဘူးလို့နှစ်ဖက်ရှိတွေတွေကဆိုပါတယ်ဒီလိုတက်တဲ့ရာကျော်ဆစ်ရတဲ့အမှုကိုနှစ်နှစ်အတွင်းလောက်မှာနော်အချိန်အလားအသကုံဆုံးမှုမဖြစ်စေဘဲနဲ့ဒါပေါ်တက်တဲ့အချိန်တွေတော့ပါလာပါဗျာအဲ့တော့နှစ်နှစ်အတွင်းမှာအချိန်ကုံဆုံးမှုအချိန်လေလွတ်မှုအလားအသမဖြစ်စေဘဲနဲ့ထိန်းချုပ်ပြီးစစ်သွားတဲ့စစ်ဆေးပြခဲ့တဲ့နမူနာဟာကျန်တဲ့ရုံးတွေကပါဒီနမူနာလိုက်လာလို့ရှိရင်အမတန်မှကျွန်တော်တို့တရားစီရင်ရာနည်းနည်းပို့ပြီးတော့အခုရှိနေတဲ့ဟာတက်ပို့ပြီးတော့မြန်လာမယ်ဆိုတာမျိုးကိုကျွန်တော်တို့မြင်ပါတယ်ဒီမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့နိုင်ငံရဲ့အနေထားကတရားစွဲဖွဲ့စုရဲတပ်ဖွဲ့ရလေတရားစွဲဖွဲ့စုရင်မဟုတ်ဘူးတာဝန်တွေမဟုတ်ဘူးလုံခြုံရေးတာဝန်တွေယူရတဲ့ခါမှာတက်တယ်ခေါ်တိုင်းမလာနိုင်တာကြားတယ်အနောက်တစ်ဆင့်ကကျွန်တော်တို့ကဒီမှာဥနေလာကဝရမ်းကိစ္စကိုတခါတက်သွားတယ်တက်သွားတော့ကျွန်တော်တို့တရားရုံးကတိုင်းတရားရုံးကိုတက်ရတာဟုတ်ပြခေရင်ဆိုအဲ့ဒီမှာကျွန်တော်ခံမှန်း၃လောက်လို့ကြားတယ်တော့တခါစွဲချက်ကိုကျွန်တော်တက်ပြန်ရောခံမှန်း၃လောက်တော့ကြားသွားပြန်ရောအဲ့ဒီမှာ6လောက်လောက်ကဝေးဖြစ်သွားတယ်နော်ဆိုတော့ဒါကလုံထုံးလုံတိကြချက်ချင်းတင်ချက်ချင်းချလို့ရတာမဟုတ်ဘူးတရားမတိုင်းရုံးမှာလည်းတခြားမှုကြီးအများကြီးပဲဒါဒီမှုကြမှာကြံ့ကြတာမဟုတ်ဘူးအဲ့ဒီအနည်းဆုံးတစ်ဆင့်ကို3လောက်လောက်ကြတယ်အဲ့ရုံးချုပ်ကြရင်ဒီထက်တော့များသေးတယ်နော်အမှုတွေကကြံ့ကြတယ်များနေတယ်များတဲ့ခါကျကျွန်တော်တို့ကပြင်ဆင်အယူခံတက်ရင်အဲ့ဒီတော့ခံမှန်းကြာတတ်တယ်နော်အဲ့တော့အမှုကြံ့ကြတာမဟုတ်ဘူးတရားရုံးဘက်ကလည်းတတ်မှတ်တဲ့ယုံကြည်တတ်မှတ်တာစစ်နိုင်အောင်စစ်နေတာပဲရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်တမိုင်းမှာပထမဆုံးအကြိမ်ဖြစ်ပေါ်ခဲ့တဲ့ဒီဖြစ်စဉ်အပေါ်တရားရုံးကမိတို့မြေပုံပြည်တံချမှတ်မယ်ဆိုတာကိုလည်းအများပြည်သူကအထူးစိတ်ဝင်စားနေတဲ့ကိစ္စလည်းဖြစ်ပါတယ်
तू अब यार उरे बिन्यासिन दिया बा नो उरे बिन्यासिन सुरागा लूमियो बादा में कोई जाबे ने सोंगे यारा बा ऐरा गु अकुलो लो लाइटे सुरागा तू अ एनली मा अनीका तो अभी रो लोशा सोंगे नीरे डुए एनली सुआ पे गु तना ता बी लाइट आबे नारो बेलु निया म्यो मा मसु लूम युए बे लो लो यादे लो नो आना ले लो इंहाजु बे का निबिरो ना सोंगे डाबे दी लेशी तमराजी उम्मींगा अमुलाई शिनिया नी लारा सुरो सिंजे तकु पायु म्याने तुगा अरि सिंजे के अम्मा अम्मा ने प्योगे आगे गु तू लोली रुगु ती नहीं ने अरे जामलो दी अमुआ तमंगा शंगारो त्याग दुजी रे सोप्या मामु ยังคงเลี้ยงใช้เพียงแค่หมูมาที่ก้าจูไก่ตู้ลูกปีเดียวกันนี้ท่านก็เจียนยาชาเรตีแคมป์ยี่เอาเว้นไข่งาโร่นั่นเนี่ยกาละจามีเนี่ยที่ลำยองนี้เซ่เพียบปาร์กันมั้ย